الحمد لله الحمد لله واحد القهار العزيز الغفار أحمده تعالى على نعم الإله وأشكره سبحانه على فضله المدرار وأشهد أن لا إله إلا الله وحده لا شريك له الملك الجبار له الخلق كله له الخلق كله وله الأمر كله وكل شيء عنده بمقدار وأشهد أن سيدنا ونبينا وحبيبنا محمد صلى الله عليه وسلم عبد الله ورسوله المختار فهو خيار من خيار صلى الله عليه وسلم وعلى آله وصحبه الأبرار المهاجرين منهم والأنصار والتابعين الأخيار الذين لزموا السنة والآثار صلاة وسلاما تامين كاملين متعاقبين صلاة سلاما تائمين كاملين متعاقبين صلاة وسلاما تامين كاملين متعاقبين ما تعاقب الليل والنهار ونسأل الله أن نكون ممن تبعهم بإحسان فرضي الله عنهم ورضوا عنه وأعد لهم جنات تجري من تحتها الأنهار اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه سلام الله عليكم ورحمة الله وبركاته يوري ليزا مينو أتولوجي مباميا إسلام بعد وينيكو منوما ميان لونغيميا آلو أبوما الله شميا يرحمة وبركاته نه ين چانبو چايا وبازي سوبيرو دو آسو منغاونة أكو أبا صلوات الله وسلامه عليه صلى الله عليه وسلم ရဲ့အထုပ်ပတိကိုပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးနေတာဖြစ်ပါတယ်ကျွန်တော်တို့အခုပြောနေတဲ့အချိန်ကတည်းကရောက်သွားပြီလဲဆိုလို့ရှိရင်ကျွန်တော်တို့ဘာပြောနေဘာဆွေးနေတာလဲဆိုရင်ဆလဝါတုလာဟီဝဆလာမူဟူဟာလားမမွေးခင်မှာဟာလားထင်ရှားကြော်ကြားတဲ့လူတွေအဲ့ဒီအပြင်ကိုထင်ရှားကြော်ကြားတဲ့အဖြစ်အပျက်တွေကိုကျွန်တော်တို့ကဆွေးနွေးနေတာဖြစ်ပါတယ်မဆွေးနွေးခင်မှာကျွန်တော်အနေနဲ့ပြောလိုပါတယ်ဆုဘဟာနကလာအီလ်မလနာအီလာမာအလမ်တနာအင်နကအန်တလ်အလီမုလ်ဟကီမ်အဲ့ဒါအလ္လာဟ်ရှင်မြတ်ကလွယ်ပြီးလို့ရှိမှမပညာမရှိပါဘူးဆိုတော့ကျွန်တော်ပြောပါတယ်ပြောချင်ပါတယ်ကျွန်တော်ဘာမှပညာမရှိပါဘူးဟုတ်ပြီလားဒါပေမဲ့ကျွန်တော်တို့ရဲ့သူတော်စင်ကြီးတွေပညာရှင်ကြီးတွေရေးထားတဲ့ပြောထားတဲ့ဟာလားကိစ္စတွေကိုကျွန်တော်ကပြန်ပြီးတော့ပြောပြတာဖြစ်ပါတယ်ကျွန်တော်အားဘောလုံးဝမပါအောင်ကျွန်တော်ရှောင်ချင်လေးရှိပါတယ်ဒီနေ့အဖြစ်အပျက်မှာကျွန်တော်တို့ဘာပြောချင်လဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးဒီနေ့မက္ကာကျောင်းတော်ကိုရောက်တဲ့လူတွေကိုမရောက်တဲ့လူတွေကိုဟာလားဇမ်ဇမ်ရေကိုအလူအရက်ကျွန်တော်တို့တောက်ကြတယ်ဟာလားအလူအရက်ကျွန်တော်တို့ဟာလားကျွန်တော်တို့အမြဲတမ်းဇမ်ဇမ်ရေကိုချစ်ခင်နဲ့မြတ်နိုးတယ်ဆိုတာကိုကျွန်တော်တို့သိရတယ်ဇမ်ဇမ်ရေနဲ့ပတ်သက်ပြီးတော့ဟာလားဆလဝါတုလာဟီဝဆလာမူအလိုင်ဟဒီသ်တွေအများကြီးရှိတယ်အတိုးဆုံးနဲ့ဟာလားအပြည့်စုံဆုံးဟဒီသ်ကပါလဲဆိုလို့ရှိရင်ဟာလားဂျာဘီရ်ဘ်အဗ်ဒူလာရဒီအလ္လာဟူတအာလာအန်ဟူမာရှိကလာတယ်ဟာလား يقول جابر بن عبد الله رضي الله تعالى عنهما
يقول سمعت رسول الله صلى الله عليه وسلم يقول تمنى صلى الله عليه وسلم من جادو موري ماء زمزم لما شرب له ماء زمزم زمزم توتي زمزم يغاري لما شرب له بانه တောက်အဲ့ဒီအစာကိုအဲ့တော့ဘာရည်ရွယ်ချက်နဲ့တောက်အဲ့ဒီရည်ရွယ်ချက်ကိုပြည့်စုံမဲ့ဟာဒါရည်ဖြစ်တယ်ဆိုပြီးတော့ဆလ္လာလာဟူအလိုင်ဟီဝဆလမ်ကပြောပြတယ်ကျွန်တော်တို့သိတယ်ကျွန်တော်တို့တောက်လို့ရှိရင်ဒုအားတောင်းပြီးတော့တောက်ရမယ်ဆိုတာကိုကျွန်တော်သိတယ်တနေ့ကျတော့အဲ့ဒါနောက်တစ်ခုပုံမြင်လေးပြောပြီးဒါဇမ်ဇမ်ကြောင့်ကျွန်တော်ဇမ်ဇမ်ပါလဲဆိုတော့တိအောင်ကျွန်တော်ပြောတာပါဒီဥစ္စာကဒါလဲဆိုတော့မုဟမ္မဒ်အစ်ဘ်အဗ်ဒူရ်ဟ်မန်အစ်ဘ်အဘူဘကရعبد الرحمن ရဲ့တာအဘူဘကရရဲ့တာအဘူဘကတခင်ကြီးရဲ့ညီပေါ့နော်သူကတာဘီအင်ဒီတခင်ကြီးကရဒီအလ္လာဟူတအာလာအန်ဟွမ်အဂျမိုင်ကပြောနေတယ်တနေ့ကျတော့ねကျွန်တော်ကတဲ့အစ်ဘနီအบบတ်ရဒီအလ္လာဟူတအာလာအန်ဟွမ်နဲ့ထိုင်နေတဲ့အချိန်မှာတဲ့လူတစ်ယောက်ကဝင်လာတယ်တဲ့အဲ့ဒီဝင်လာတဲ့အခါကျတော့အစ်ဘနီအบบတ်ကမေးတယ်ဘာပြောလဲ فقال من أين جئت မင်းဘယ်ကနေလာတာလဲ قال من زمزم ကျွန်တော်က زمزم ရေတွင်းကနေလာတာပါမင်းဘယ်ကနေလာလဲအခုဆိုမေးတော့ကျွန်တော် زمزم ကလာတယ်လို့ပြောတယ် قال فشربت منها كما ينبغي قال وكيف قال إذا شربت منها فاستقبل الكعبة هذا بلو هذا بير تو مي هذا بياني لا لا لي سورة ကျွန်တော် زمزم ရေတွင်းကနေလာတာပါလို့ပြောတယ်ဟာတဲ့အတင်ဟာတဲ့အဲ့ဒီရေတွင်းကနေပြီးတော့ရေကိုအဲ့ဒါတောက်တင်နဲ့တောက်ထက်တဲ့အတိုင်းတောက်ကြလားဆိုတော့မေးတဲ့အခါအဲ့လူကပြန်ပြောတယ်ဝကိဖာဘယ်လိုလုပ်ပြီးတော့တောက်ရမှာလဲဆိုတော့မေးတယ်ဒါကြောင့်မို့ကျွန်တော်တို့ဇမ်ဇမ်ဒီကိုတောက်လို့ရှိရင်ဒီအတိုင်းလေအစ်ဘနီအบบတ်ရဒီအလ္လာဟူတအာလာအန်ဟူမာရဲ့မိန့်ကြားတော်ရကျွန်တော်တို့တောက်ရမယ်နားထောင်ပါဘာပြောလဲကာလာအစ်ဘနီအบบတ်ရဒီအလ္လာဟူတအာလာအန်ဟူမာ إذا شربت منها فاستقبل كعبة တောက်မယ်ဆိုလို့ရှိရင်ဟာလားကာဘာကိုမျက်နှာမူပါမယ်ဟုတ်ပြီလားကာဘာကျောင်းတော်ကိုမျက်နှာမူပြီးတော့မျက်နှာမူရမယ်ဆိုတော့ကကျွန်တော်တို့ကာဘာကျောင်းတော်မှာမရှိဘူးဆိုရင်လည်းဘာလို့ရမလဲကိဘလာဘက်ကိုမျက်နှာမူရမယ်ဝတ်ကူရစ်မလ္လာဝတ်ကူရစ်မလ္လာအနောက်ရှင်မြတ်ပေါ်မှာဟာလားချီးမွမ်းမှုပြုပါမယ်واذكر اسم الله وتنفس ثلاثة وتضمع منها فإذا فرغت منها ဘာပြောလဲပြီးလို့ရှိရင်အလ္လာဟ်ရှင်မြတ်ကိုနာမည်ကိုကျေးဇူးတော်ကိုလုပ်ပြီးလို့ရှိရင်ဘာလုပ်ရမလဲတခါတည်းတောက်သုံးကတစ်ခေါက်လို့တခါကုန်လို့ရှိရင်သုံးကောက်လာငုံပြီးတော့တောက်ကောက်တောက်ရမယ်ပြီးလို့ရှိရင်ခါတဲ့ဘိုက်ကိုပြေးသွားအောင်တောက်ရမယ်ပြီးသွားလို့ရှိရင်ဘာလို့ရမလဲအလ္လာဟ်ရှင်မြတ်ကိုကျေးဇူးတင်ရမယ်အဲ့ဒါပြီးတဲ့အခါကျတော့သူကဘာပြောလဲဆက်ပြီးတော့ပြောတယ်ကျွန်တော်တို့ဘယ်လိုတောက်ရမလဲကိဘလာဘက်ကိုလဲရမယ်ကာဘာကျောင်းတော်ကြီးဘက်ကိုလဲရမယ်လဲပြီးတော့အလ္လာဟ်ရှင်မြတ်ကိုချီးမွမ်းရမယ်ပြီးလို့ရှိရင်တောက်ရမယ်တောက်ပြီးလို့ရှိရင်တခါပြန်ပြီးတော့အလ္လာဟ်ရှင်မြတ်ကိုချီးမွမ်းရမယ်အလ္လာဟ်ရှင်နာမတော်နဲ့စမယ်အလ္လာဟ်ရှင်နာမတော်နဲ့စပြီးတော့တောက်မယ်ပြီးရင်အလ္လာဟ်ရှင်မြတ်ကိုတောက်ပြီးတော့အဝတောက်မယ်ဟုတ်လားတစ်ခေါက်တောက်လို့ရှိရင်သုံးငုံတစ်ခေါက်တောက်မယ်တောက်ပြီးလို့ရှိရင်ဘာလို့ရမလဲအပြစ်ခါတဲ့ဘိုက်ကိုပြေးပါအောင်နောက်ထပ်မတောက်နိုင်အောင်တောက်အပြစ်ခါတောက်ပါရမယ်ဆိုပြီးတော့ရဒီအလ္လာဟူတအာလာအန်ဟူမာကမင်းကြတော်မူခဲ့တယ်သူဆက်ပြောတယ် فإذا فرغت فحمد الله عز وجل فإن رسول الله صلى الله عليه وسلم قال إن آيات ما
بيننا وبين المنافقين أنهم لا يتضلعون من زمزم တော့တခါဆက်ပြီးတော့ဗာပြောတယ်ဒီမှာနားထောင်နေငါတို့ ਨੇ အဲ့ဒါတမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ကမိန့်ချတော်မူခဲ့တယ်တဲ့အဲ့ဒါကျွန်တော်တို့ ਨੇ အဲ့ဒါမုနာဖစ်ကင်းနေနဲ့ဘာကွာတယ်ဆိုလို့ရှိရင်သူတို့ကဇမ်ဇမ်ကိုဖိုက်ပြအောင်မတောက်ဘူးတဲ့ငါတို့ကဖျက်ပြအောင်တောက်တယ်ဆိုပြီးတော့ဆလ္လာလာဟူအလိုင်ဟီဝါဆလမ်ကပြောချခဲ့တယ်ဆိုပြီးတော့ကျွန်တော်သိရတယ်ကျွန်တော်သိတယ်ဇမ်ဇမ်ကဒီနေ့ဘလောက်ရွေးချယ်တယ်ဇမ်ဇမ်ကကျွန်တော်တို့ဘလောက်ချစ်တယ်ကျွန်တော်တို့ဇမ်ဇမ်ကိုဘလောက်ဦးစားပေးပြီးတော့ကျွန်တော်တို့လူရက်ပြီးတောက်ကြတယ်ဆိုတာကျွန်တော်တို့သိတယ်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ကအမြဲတမ်းဇမ်ဇမ်ကိုမတ်တရက်ပြီးတော့တောက်နေရှိတယ်မာအိုဇမ်ဇမ်ဒီမာရှူရီဘာဒါဘာနီယတ်နဲ့လောက်တောက်အဲ့ဒီနီယတ်ကပြည့်စုံမယ်ဘာလို့ချင်းလဲကျွန်တော်ကျမ်းမာရေးကောင်းခြင်းဆိုတောက်လိုက်ကျမ်းမာရေးကောင်းသွားမယ်ဟဲ့လားဘာလို့ချင်းလဲအဲ့ဒီချိန်မှာတောင်းလိုက်ရင်အဲ့မှာအတောက်လိုက်ရှိအဲ့ဒီဇမ်ဇမ်ကအဲ့ဒါကိုအလောရှင်မြတ်ကလက်ခံမယ်ဆိုပြီးတော့ပြောတယ်မာအီဇမ်ဇမ်ဖရှရီဘာဝဟူဝကာအီမူဆလ္လာလာဟူအလိုင်ဟီဝါဆလမ်တောက်တိုင်းမတ်တရပြီးတော့တောက်တယ်ဆိုတော့အခုထပ်ထည့်လိုက်ရမယ်အစ်ဘနီအဘာ့စ်ကပြောတဲ့ဟာဒီသ်နဲ့တောင်းလိုက်လို့ရှိရင်ဘာလို့ရမလဲဇမ်ဇမ်ရေကိုကျွန်တော်တို့တောက်မယ်ဆိုလို့ရှိရင်ဟာနံပါတ်1ဟာကာဘာဘက်ကိုမျက်နှာလက်ရမယ်ကိဘလာဘက်ကိုမျက်နှာလက်ရမယ်ပြီးလို့ရှိရင်အလောရှင်မြတ်နာမတော်နဲ့စရမယ်ပြီးလို့ရှိရင်3စစ်ဆိုပြီးတော့ဝဘိုက်ကိုပြည့်နေအောင်တောက်ရမယ်ခါဘိုက်ကိုဝပါအောင်တောက်ရမယ်နောက်ထပ်တောက်လို့မရတဲ့အစ်စ်မှာတောက်ရမယ်တောက်ပြီးလို့ရှိရင်အလောရှင်မြတ်ကိုကျေးဇူးတင်ရမယ်တောက်တဲ့အချိန်ကျရင်မတ်တရက်ပြီးတော့တောက်ရမယ်ဆိုပြီးတော့ကျွန်တော်တို့တည်ရတယ်ခုကျွန်တော်တို့ဒီဇမ်ဇမ်ကဟာလားဘယ်ကနေရတယ်လဲဆိုကျွန်တော်တို့အားလုံးသိတယ်ဟာလားအလောရှင်မြတ်ကဟာလားအစ္စမာအီလ်အလိုင်ဆလမ်ရဲ့တာတို့အစ္စမာအီလ်အလိုင်ဆလမ်ငယ်ငယ်လေးတည်းမှာသူ့ရဲ့အမေအုမ်မူအစ္စမာအီလ်ကိုပေးခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်တို့သိတယ်အဲ့ဒီဒါပေမဲ့အဲ့ဒီဇမ်ဇမ်ကနောက်ပိုင်းမှာမရှိတော့ပျောက်သွားတယ်ကြောက်သွားပြီးတော့ဘယ်အချိန်မှပြန်ပြီးတော့ဒါပြန်ရတယ်ဆိုတာကိုကျွန်တော်တို့ဒီနေ့ကြည့်ရအောင်အခုအဲ့ဒီချိန်ကဘုရုအချိန်လဲဆိုရင်ဆလဝါတုလ္လာဟီဝါဆလာမူဟူအလိုင်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ရဲ့အဖိုးကခေါင်းဆောင်သူနာမည်ကအဗ်ဒุลမူတလစ်ကျွန်တော်တို့ပြောထားပြီးနောက်တော့သူကျွန်တော်ထပ်ပြောရမယ်အခုကဘာပြောချင်တာလဲကျွန်တော်တို့ကဇမ်ဇမ်နဲ့ပတ်သက်ပြီးတော့ပြောတယ်ဘယ်လိုလုပ်ပြီးတော့ဇမ်ဇမ်ကိုကျွန်တော်တို့ရတယ်လဲပြန်ပြီးတော့ဒီနေ့ကျွန်တော်တို့အဗ်ဒุลမူတလစ်ကကျေးဇူးရှိတယ်ဟဲ့လားဒါကိုကျွန်တော်ဘယ်ရနေပြောမလဲဆိုရင်ဒီပုံပြင်လေးကိုဒီအဖြစ်ပြက်ကလေးကိုကျွန်တော်ပြောမယ့်ဥစ္စာကဟဲ့လားအစ်ဘနီကာဖီရ်ရဲ့စီရတ်တ်နဗီဆိုတဲ့စာအုပ်ရှိတယ်စီရတ်တ်နဘဝီယာဆိုတဲ့စာအုပ်ရှိအဲ့ဒီထဲမှာနေကျွန်တော်ယူပြီးတော့ပြောမှာဖြစ်ပါတယ်အစ်ဘနီကာဖီရ်ကဘာပြောလဲဆိုတော့ဒီကဘယ်ရနေလာလဲဆိုလို့ရှိရင်တဲ့အလီအစ်ဘနီအဘီတာလစ်ရှိရနေလာတယ်ရဒီအလ္လာဟူတအာလာအန်ဟူအရဒအမီရ်အလ်မူမီနင်ရှိရနေလာတယ်ဆိုတော့ကျွန်တော်ကြားတယ်တဲ့ဘယ်သူကပြောနေလဲအလီတခင်ကြီးကပြောပြနေတယ်ကျွန်တော်ကြားတယ်တဲ့ဘာကြားလဲဆိုတော့တဲ့အဲ့ဒီဥစ္စာကအဗ်ဒุลမူတလစ်ကိုအလ္လာဟ်ရှင်မြတ်ကဟာလားဇမ်ဇမ်ကိုပြန်တူးခိုင်းတယ်ဆိုတာကိုကျွန်တော်ကြားတယ်တဲ့အဗ်ဒุลမူတလစ်ကိုဟာလားအိမ်မက်ထဲမှာမြင်တယ်သူကအိတ်တဲ့အခါကျတော့အိမ်မက်ထဲမှာမြင်တာကိုအဲ့ဒါအများကြီးအဖြစ်ပြက်တွေပြောတယ်တချို့ကဘာပြောတယ်3ညဇက်တိုက်မြင်တယ်ဒါမှမဟုတ်တစ်ခါဆက်ကမြင်တယ်ဇမ်ဇမ်ရေကိုဆိုပြီးတော့အလ္လာဟ်ရှင်မြတ်ကသူ့ကိုပြတယ်အဲ့တော့ဒါကိုသူကဘာလုပ်လဲဆိုတော့အဲ့ဒီအချိန်မှာရေကမက္ကာမှာရှားတယ်ဇမ်ဇမ်ကအရေးကြီးတယ်တိတယ်သူတို့တိတယ်အားလုံးတိတယ်ဇမ်ဇမ်ရေရှိခဲ့တယ်ဆိုတာအားလုံးတိတယ်ဘယ်သူမှမသိဘူးဘယ်မှာလဲဆိုတာကိုမပြောတတ်ဘူးအဲ့တော့အဗ်ဒุลမူတလစ်ကဘာလုပ်လဲဆိုတော့အဲ့ဒါကိုရိရှ်တွေအားလုံးကိုခေါ်လိုက်တယ်လူကြီးတွေကိုခေါ်ပြီးတော့ဘာပြောလဲဆိုဒီမှာကြီးတဲ့ငါ့ကိုတဲ့အမိန့်ပါတယ်တဲ့ငါရှိမှအမိန့်ပါတယ်ဇမ်ဇမ်ရေကိုတွင်းဖို့ဒါဆိုရင်ကိုရိရှ်ကပြောဘယ်မှာလဲတဲ့ဇမ်ဇမ်ရေကတဲ့မင်းပြောနေတယ်မင်းကိုအမိန့်ဖြစ်တယ်ဆိုဘယ်မှာသူဘယ်မှာရမှာလဲဇမ်ဇမ်ရေကတဲ့သူကတဲ့ကျွန်တော်မတိဘူးတဲ့ဘယ်မှာလဲဆိုတာအခုလက်ရှိတော့မတိသေးဘူးတဲ့ဇမ်ဇမ်ကျွန်တော်ကိုတူးခိုင်းတာတော့ကျွန်တော်တိတယ်ဘယ်မှာတူးရမလဲဆိုတာကျွန်တော်မတိသေးဘူးဆိုပြီးတော့သူကရိုးရိုးသားလေးဖြေလိုက်တယ်
ဖြေလိုက်တော့လူကြီးတွေကကောင်းပြီတဲ့မင်းပြန်သွားတဲ့ပြန်သွားပြီးတော့ဟလာပြန်အိတ်မကာကျောင်းတော်ကြီးမှာဟလာသွားပြီးတော့ပြန်ပြီးတော့အိတ်လို့ရှိရင်အကယ်လို့ပြန်ပြီးတော့ဟလာမင်းဒီအိမ်မက်ရမယ်ဆိုလို့ရှိရင်တဲ့အဲ့ဒီအိမ်မက်မှာအဲ့ဒါဘယ်မှာလဲဆိုတာကိုအဲ့ဒါတိအောင်ထင်မယ်ဆိုရင်အဲ့ဒီအိမ်မက်ကအဲ့ဒါအလောရှင်မြတ်ဘက်ကဖြစ်တဲ့အိမ်မက်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်တော့ဒီအခုမင်းရှိတဲ့အိမ်မက်ကအဲ့ဒါရှိုက်တန်ရှိရလာတဲ့အိမ်မက်ပဲဆိုပြီးတော့ငါတို့တတ်မှတ်တယ်ဆိုတော့ပြောတယ်ဆိုတော့ဘာဖြစ်လို့လဲဆိုလို့ရှိရင်တဲ့စိတ်တန်ကတဲ့နောက်တစ်ခါပြန်ပြီးတော့မလာဘူးထက်ခါမလာဘူးခုတည်းကိုစိတ်တန်ကဒီအိမ်မက်တစ်ခုကိုထက်ခါရှိုက်တန်ကမလုံနိုင်ဘူးအလောက်ထက်ခါဇက်တိုက်မြင်နေတယ်ဆိုရင်ဒါအလောက်ရှင်မြတ်ကဘက်ကဖြစ်ဖို့ညားတယ်ဆိုပြီးတော့သူ့ကိုကိုရက်ရှ်ကခေါင်းဆောင်ကြီးတွေကပညာရှင်ကြီးတွေကသူ့ကိုပြောလိုက်တယ်ပြောလိုက်တဲ့အခါကျတော့သူကပြန်သွားပြီးတော့သူတို့ပြောတဲ့အတိုင်းပဲအဒီမကာကျောင်းတော်မှာဟာလားအဲ့ဒီမှာသွားပြီးတော့အိတ်တဲ့အခါကျတော့သူကမြင်ပြန်ရောအဲ့ဒီအိမ်မက်ထဲမှာသူ့ကိုပြောတယ်မင်းဇမ်မတူဘူးလားမင်းတူလို့ရှိရင်မင်းအတွက်ဘယ်တော့မှဟာလားမင်းနစ်နာဘူးမရှိဘူးဒါကမင်းတို့ရဲ့အဖေရဲ့ဟာလားဒါသူတို့ရဲ့ဘာပြောမလဲအမွေဘယ်လိုလဲအစ္စမာအီလ်အလိုင်ဆလာဆလာမ်ရသူတို့ရဲ့အဖေမလားကျွန်တော်ပြောထားပြီးပြီဆက်တဲ့ဘယ်ထိရောက်တယ်အစ္စမာအီလ်ထိရောက်တယ်တမန်တော်မြတ်ရဲ့မျိုးအနွယ်ကဒါတမန်တော်မြတ်ရဲ့အဖို့ဒါကဘာပြောလဲဒါမင်းတို့ရဲ့အမွေတဲ့ဟာလားအဲ့ဒီမင်းအခုရပြီဆိုရင်တဲ့ဒီရေကဘယ်တော့မှဟာလားပြန်ပြီးတော့6တော့ဖြောက်မှာမဟုတ်တော့ဘူးတဲ့အဲ့ဒီရေကိုတဲ့ဒါတဲ့ဟာလားဟတ်ဖတ်ဖို့လာတဲ့လူတွေကိုလည်းဟာလားတိုက်ဖို့အတွက်ကိုလုံလောက်ဖြစ်သွားမယ်ရေအခက်ကိုအောင်မြင်သွားမယ်အခက်မရှိတော့ဖြစ်သွားမယ်တဲ့ဆိုတော့သူ့ကိုပြောတယ်ဘယ်နေရာမှာလဲဆိုလို့ရှိရင်ကိုအိမ်မက်ထဲမှာပြလိုက်တယ်ဆိုတော့သူဘယ်လိုပြလဲဆိုတော့အဗ်ဒူလ်မူတလစ်ကစာဘယ်မှာလဲခမညာဆိုတော့သူအိမ်မက်ထဲမှာမေးတဲ့အခါကျတော့သူကဘယ်မှာလဲဆိုတော့တဲ့ပယုတ်စိတ်နားမှာတဲ့ပယုတ်စိတ်အိမ်နားမှာတဲ့သူ့ပြောတယ်အဲ့ဒီပယုတ်စိတ်အိမ်နားမှာတဲ့ဟိုလာမယ်တဲ့ကြီးကန်းလာမယ်တဲ့ကြီးကန်းလာပြီးတော့အဲ့ဒီအကိုလာပြီးတော့ပေါက်မယ်တဲ့အဲ့ဒီနေရာမှာတဲ့ကြီးကန်းပေါက်တဲ့နေရာမှာတဲ့ပယုတ်စိတ်အိမ်နဲ့ကြီးကန်းပေါက်တဲ့နေရာမှာသူကမသိဘူးဘယ်မှာလဲဆိုတော့မသိဘူးငါဘယ်လိုအဲ့တော့နိုးသွားတဲ့အခါကျတော့နောက်နေ့ကျတော့အဗ်ဒူလ်မူတလစ်ကအဲ့ဒီချိန်မှာသူ့မှာတားတယောက်ပဲရှိတယ်တမန်တော်မြတ်ရဲ့အဲ့ဒါဖခင်တော်အဗ်ဒူလာမမွေးတယ်ဘူးသူ့ချိန်မှာတားတယောက်ပဲရှိတယ်အဲ့ဒီတားကအလ်ဟာရစ်ဆိုတဲ့တားရှိတယောက်ပဲရှိတယ်အဲ့ဒီတားကိုနောက်တစ်ခါသူ့မှာရှိတဲ့ကျုံနေရခေါ်လာပြီးတော့လိုက်ရှာခိုင်းတယ်လိုက်ရှာတဲ့အခါကျတော့သူတို့တွေ့သွားရောဘာတွေ့သွားလဲအဲ့ဒီဘာပြောမလဲဒီants ဘာပြောလဲကျွန်တော်ပယုတ်စိတ်တရဲ့အိမ်နှုတ်တဲ့နေရာမှာလာပြီးတော့ဟာလားကြီးကဟိုလုံနေတယ်ပေါက်နေတယ်ဆိုတာကိုတွေ့သွားရောတွေ့သွားတဲ့အခါကျတော့ဖြစ်ချင်တော့အဲ့ဒီနေရာမှာကိုရိရှ်တွေကဘာလုပ်လဲဆိုတော့ဟာလားသူတို့ရှိမှာနှစ်ခုရှိတယ်သူတို့ရှိမှာရုပ်ထုနှစ်ခုရှိတယ်တစ်ခုကအိုင်ဆာဖ်နဲ့နာအလီယာဆိုဖျားနှစ်ခုသူတို့ကိုးကွယ်ထားတယ်အဲ့ဒီမှာအဲ့ဒီအုပ်ထုနှစ်ခုအဲ့ဒီနှစ်ခုကြားမှာဖြစ်နေတယ်အဲ့ဒီမှာပဲသူတို့ဘာလုပ်လဲဆိုရင်အကယ်လို့သူတို့ဟာလားကုရ်ဘာနီလုပ်မယ်ဆိုရင်အဲ့ဒီရုပ်ထုတွေနာမည်နဲ့ကုရ်ဘာနီလုပ်သူတို့အဲ့ဒီမှာသွားပြီးတော့ကုရ်ဘာနီလုပ်နေရှိတယ်ဆိုတော့ဒီချိန်မှာအဗ်ဒူလ်မူတလစ်ကတေးကြသွားပြီဟာလားဒီနေရာမှာရှိတယ်ဆိုတော့သူကသွားပြီးတော့ဟာလားတုတ်တူးဖို့အတွက်ကိုဟာလားတူးတဲ့ပေါက်စိန်ယူလာတယ်ဆိုတော့ကိုရိရှ်တွေအားလုံးကသူ့ကိုရက်ခိုင်းတယ်ရတယ်နေဦးကွာတဲ့ငါတို့
ငါတို့ရဲ့ဖျားနဲ့ငါတို့အလာနဲ့ကျိန်ဆိုတယ်တဲ့ငါတို့ဒီနေရာကိုမင်းတူငါတို့ခွင့်မပေးဘူးတဲ့မင်းဒီနေရာမှာတူလို့မရဘူးတဲ့ဒီနေရာကအမတမြင့်မြတ်တဲ့နေရာတဲ့ငါတို့ရဲ့ငါတို့ရဲ့ဖျားနှစ်ခုရဲ့ငါတို့ရုပ်ထုနှစ်ခုဖျားကိုးကွယ်တယ်ငါတို့ကိုးကွယ်တဲ့ရုပ်ထုနှစ်ခုရဲ့ကြားမှာတဲ့မင်းအခုထိတ်ချမယ်ဆိုလို့ရှိရင်တဲ့တခါအဲ့ဒီနေရာမှာကတဲ့ငါတို့ကတဲ့အဲ့ဒီနေရာမှာငါတို့လာပြီးတော့ငါတို့အမြဲတမ်းကုရ်ဘာန်လုပ်တဲ့နေရာငါတို့ဒီနေရာကိုမင်းကိုပေးမဖောက်ဘူးတဲ့ဆိုတော့အဗ်ဒุล မုတလစ်ကဂယုမဆိုင်ဘူးဘာပြောလဲဆိုတော့သူ့မှာရှိတဲ့ကျွနေအားလုံးကိုနဲ့ကိုဝိုင်းခိုင်းလိုက်တယ်သူ့ဝိုင်းခိုင်းလိုက်တယ်သူ့သားကိုအရှိမထားလိုက်တယ်ဘယ်သူမဆိုငါ့ကိုလာပြီးတော့ဒုက္ခပေးမယ်ဆိုရင်လာပြီးတော့တားမဲ့လူတွေဆိုလို့ရှိရင်မင်းတို့ပေးမလာနဲ့ငါအနာကိုပေးမလာနဲ့ငါချမယ်ငါလုံမယ်ဆိုပြီးတော့သူကတခါတည်းခေါင်းမာနဲ့သူကလုံမယ်ဆိုပြီးကြင်ညာလိုက်တယ်မင်းတို့ဒါရဲတဲ့လူလာကြည့်ဒါရဲတဲ့လူကိုငါတို့ဒီလုံမယ်ဆိုပြီးကြင်ညာလိုက်တယ်ဆိုတော့သူတို့သိတယ်သူတို့ကအဗ်ဒุล မုတလစ်ကိုအမတန်ယိုတယ်ဘာဖြစ်လို့ဆိုတော့နောက်တော့ဖြောက်မယ်အဗ်ဒุล မုတလစ်အကြောင်းကိုဖြစ်လို့ရှိရင်နောက်တော့သိပါမယ်ဘာဖြစ်လို့သူတို့ယိုတယ်ဘာဖြစ်လို့သူ့ကိုလေးစားတယ်ဆိုတာကျွန်တော်တို့သိပါမယ်သူတို့အဗ်ဒุล မုတလစ်ကြောင့်မလို့သူတို့လက်ရှိသူ့ရဲ့ခေါင်းဆောင်မှုကြောင့်မလို့သူတို့မှာအားလုံးဆက်ပြီးတော့နေနိုင်ခွင့်ရတယ်မဟုတ်လို့ရှိရင်မက္ကာတစ်ခုလုံးပျက်စီးသွားပြီအဗ်ဒุล မုတလစ်ကဉာဏ်ပညာနဲ့ပြည့်စုံလို့ဟုတ်ပြီလားအဗ်ဒุล မုတလစ်ကိုသူတို့လေးစားတယ်ဆိုတော့သူတို့ကဘာပြောလဲမရဘူးဒီအဗ်ဒุล မုတလစ်ကောင်းပါတယ်သူပြောတာကိုငါတို့မလုပ်ဘူးဆိုရင်သူတို့ဘာမှမပြောတော့လွတ်လိုက်တော့အဗ်ဒุล မုတလစ်ကတူတယ်ဘာမှမရဘူးဘယ်တော့တူတယ်နောက်ဆုံးကျတော့အလ္လာဟူအက္ဘာဆိုပြီးတော့အလ္လာဟ်ရှင်မြတ်နာမတော်နဲ့သူကတူတယ်တူရင်နဲ့ဘာထွက်လာလဲဆိုရေမထွက်ပဲနဲ့ရွှေတွေငွေတွေတိန်းထားတယ်ဂျော်ဟန်ကထွက်ပြေးတယ်မလားထွက်ပြေးတဲ့အချိန်မှာအဲ့ဒီမှာဇမ်ဇမ်ထဲမှာထည့်ပြီးတော့ဇမ်ဇမ်ကိုပါအုပ်ပြီးတော့ထွက်ပြေးသွားတယ်သူဇမ်ဇမ်ကိုတမန်မပေးကြဘူးကျွန်တော်ပြောခဲ့ပြီးဘယ်လိုဖြစ်လဲဂျော်ဟန်ကထွက်ပြေးရတယ်ဆိုတာဂျော်ဟန်ဆိုတာကအဲ့ဒီအစ္စမာအီလ်အလိုင်စလာမ်ရဲ့အမျိုးသမီးဘက်ကလာတဲ့အုပ်စုမိသားစုတွေအဲ့တော့သူတို့မှာရှိတဲ့ပစ္စည်းတွေဥစ္စာပစ္စည်းတွေချမ်းသာတဲ့ပစ္စည်းတွေရွှေတွေအားလုံးအဲ့ဒီမှာမြုပ်ထားတယ်အဲ့ဒါတော့တွေ့ရောပထမဦးဆုံးတခါထပ်တွေ့မယ်ဆိုတော့တခါအဖြူရောင်ဟာလားဓာတ်တဲ့တွေ့တဲ့ခါကျတော့သူတို့ဝိုင်းကြည့်နေကြတယ်အားလုံးကကြည့်တဲ့ခါကျအခုကျတော့ကိုရိရှ်တဲ့ဟေးအဗ်ဒุล မုတလစ်တဲ့ငါတို့လည်းဒီမှာငါတို့ပါတယ်တဲ့ငါတို့လည်း share လုပ်ရမယ်တဲ့ဒါငါတို့အဖိုးအဖွားရဲ့အမွေတဲ့သူကပဲမဟုတ်ဘူးတဲ့ငါတို့ဒီဥစ္စာကိုနောက်ထပ်မှဆုံးဖြတ်မယ်တဲ့ဟုတ်လားဘယ်လိုဆုံးဖြတ်မလဲဆိုတော့ခစ်ကသူတို့မြားကိုထည့်ပြီးတော့မြားနဲ့ပြစ်ပြီးတော့ဆုံးဖြတ်တယ်နောက်ပိုင်းငါတို့လုပ်မယ်တဲ့ငါတို့မြားနှစ်ခုလုပ်မယ်တစ်ခုကကာဘာနှစ်ခုကငါအတွက်နှစ်ခုကနင့်အတွက်နေတို့အတွက်ဘယ်သူမဆိုအဲ့ဒီဟိုဟာကိုအဲ့ဒီမြားကိုဆွဲမိမယ်ဆိုလို့ရှိရင်အဲ့ဒီလူကရပြီပဲတဲ့မင်းနာမည်နဲ့ပါရင်မင်းတို့ယူလိုက်တယ်ငါနာမည်နဲ့ပါရင်ငါယူလိုက်မယ်ကာဘာနာမည်နဲ့ပါရင်ကာဘာအတွက်ဆိုင်တယ်အကယ်လို့ဘယ်သူမှမရဘူးဆိုရင်ဘယ်သူမှမရဘူးတဲ့သူတို့အကောင်းပြီဒါဆိုရင်တဘောတူတယ်ဆိုတော့သူတို့ကဘာလုပ်လဲဆိုတော့အဝါရောင်နှစ်ခုလုပ်တယ်မြားအဝါရောင်နှစ်ခုဘာအတွက်လဲကာဘာကျောင်းတော်အတွက်ဆိုနှစ်ခုလုပ်တယ်အမဲရောင်နှစ်ခုလုပ်တယ်သူကဘာလဲဒါကငါအတွက်ငါနဲ့ငါမိသားစုအတွက်နောက်တစ်ခါအဖြူရောင်နှစ်ခုလုပ်တယ်အဲ့ဒါတွေကကျန်တဲ့ကိုရိရှ်တွေအတွက်သူတို့ကဘာလုပ်လဲဆိုသူတို့ကိုရိရှ်တွေကသူတို့မှာဟူဘူလူဆိုတဲ့ကြီးတဲ့သူတို့ရဲ့ရုပ်ထုကြီးရှိတယ်အဲ့ဒီမှာသွားပြီးတော့သွားဆွဲတယ်ဟူဘူလ်ကအကြီးဆုံးရှိတဲ့မြရုပ်ထုတွေထဲမှာအကြီးဆုံးကဘယ်သူလဲဟူဘူလ်ဒါကြောင့်မို့လို့အဘူဆူဖီယန်
Muslim မဖြစ်ခင်တော့ဟာလားစစ်ပွဲမှာအဟုတ်မှာသူကဘာပြောနေအဟုတ်မှာဘာပြောလဲဆိုတော့ဟုတ်ဘူးဆိုပြီးတော့ခေါ်ပြီးတော့သူကသူဟိုခေါ်ပြီးတော့သူစစ်တိုက်တယ်သူကဟုတ်ဘူးပေါ်မှာအမြဲတမ်းသူတို့ဟာလားတောင်းဆိုနေရှိတယ်အဗ်ဒุล มุตตลิบကဘာလုပ်လဲဒီလိုမျိုးပြောလိုက်တယ်မလုပ်ခင်မှာအလ္လာဟ်ရှင်မြတ်အတင်ဟာဟာလားချီးမွမ်းမှုပြည့်စုံတဲ့ဘယင်ဖြစ်တယ်ကျွန်တော်တို့အားလုံးရဲ့ Rabb ဖြစ်တယ်အတင်ကဟာလားအတင်ရတာစခဲ့တယ်တဲ့အတင်ရတာပြန်ပြီးတော့ပေးတယ်ဆိုတော့ဒါကဇမ်ဇမ်မြေကိုအလ္လာဟ်ရှင်မြတ်ကစပြီးတော့ပေးခဲ့တယ်အခုပြန်ပြီးတော့ပေးမယ်တဲ့ဆိုဘာပြောလဲဒီနောက်ရှေ့ရှေ့ကျွန်တော်နောက်ဆုံးကဘာပြောလဲကျွန်တော်တို့ကိုတဲ့ရှင်းရှင်းလင်းလင်းပြပေးပါသူဒီနေ့တဲ့ဟုတ်လားကျွန်တော်ကအတင့်ပေါ်မှာဟုတ်လားကျိန်ဆိုပြီးတော့ဟုတ်လားဘောက်လုပ်ပြီးတော့ကျွန်တော်ပြောပါတယ်တဲ့ကျွန်တော်နောက်ကိုမဆုတ်ဘူးတဲ့ဆိုတော့သူတို့ဘာလုပ်လဲအဲ့ဒီညကိုဆွဲရောဆွဲတဲ့အခါကျတော့အဝါရောင်နှစ်ခုကထွက်လာရောဒီအဝါရောင်နှစ်ခုကဘာအတွက်လဲကာဘာချောင်းတော်အတွက်အဲ့ဒီအဝါရောင်နှစ်ခုကဘာကိုပြနေလဲဆိုတော့အခုတွေ့ရှိတဲ့ဟာလားရွှေတွေငွေတွေဘာတွေအားလုံးကအဝါရောင်နဲ့ဆိုင်နေဆိုပြီးပေါ်လာတယ်အဲ့တော့ကာဘာချောင်းတော်ကရှိတယ်မြမြုပ်ထားတဲ့ဟာလားအဖို့တန်တဲ့ပစ္စည်းတွေငွေရွှေတွေငွေတွေအားလုံးကဘာအတွက်ဖြစ်သွားပြီလဲကာဘာကျောင်းတော်အတွက်ဖြစ်သွားပြီတခါဘာတွေ့လဲဆိုတော့အဲ့ဒီထဲမှာဒီဓာတ်တွေဟာလားတခြားစစ်တပ်နဲ့ဆိုင်တဲ့ပစ္စည်းတွေအားလုံးကဘယ်သူနာမည်ထွက်လာလဲဆိုတော့အဖြူအမဲရောင်နှစ်ခုနဲ့ထွက်လာတယ်အမဲရောင်နှစ်ခုထွက်လာတယ်ဘယ်သူရသွားလဲအဗ်ဒุล มุตตลิบကိုရသွားတယ်ဆိုတော့ပထမဦးဆုံးအဗ်ဒุล มุตตลิบကဘာလုပ်လဲအဲ့ဒီရွှေနဲ့ကာဘာကျောင်းတော်ကိုတခါတည်းလှပအောင်လုပ်လိုက်တယ်တကားကိုရွှေနဲ့သူကစလုပ်တာဘယ်လိုလဲအဗ်ဒุล มุตตลิบဒီကရတယ်ရွှေနဲ့ဆိုတော့အဲ့ဒီအပြင်ကိုထပ်တူးတဲ့အခါကျတော့ရေထွက်လာရောအဲ့ဒီရေကဇမ်ဇမ်ရေဆိုတော့အဗ်ဒุล มุตตลิบကဇမ်ဇမ်ကြီးကိုပိုင်တယ်ဆိုကအဲ့ဒီရေတွေကိုလူတွေအားလုံးကိုသူ့ဘက်ကသူကတောင်းဝင်ရှိတယ်အားလုံးကိုညီမြဝေပေးတယ်အဗ်ဒุล มุตตลิบအချိန်မှာငကိုယ်တော့ကအဲ့ဒါရေထွက်တဲ့နေရာတွေရှိတခြားနေရာတွေမှာဟာလားဆိုပြောခဲ့တယ်ဒါပေမဲ့ဇမ်ဇမ်ရေကဘာနဲ့မှမတူပဲနဲ့အမတန်မှမပြတ်ဘူးဆိုပြီးပြတ်မနေထွက်နေတယ်ဆိုပြီးတော့ထွက်လာတယ်တခါအဗ်ဒุล မနာဖ်ရဲ့ကလေးတွေမလားသူတို့ကဘာပြောလဲသူတို့ကညစ်ညက်တဲ့ကုရိရှ်တွေတခြားလူတွေနဲ့ပို့ပြီးသူတို့ကပို့မြစ်တယ်ဆိုပြီးတော့ပြောတယ်ဒါကြောင့်မလို့အလ္လာဟ်ရှင်မြတ်ကသူတို့ကိုပေးထားတယ်နောက်တစ်ခါဟလာကျွန်တော်တို့သိတယ်ဇမ်ဇမ်ကြီးကဘာလဲဆိုတော့ကျွန်တော်သိတယ်ဒါကြောင့်မလို့ဒီအဖြစ်ကအမထန်ထင်ရှားတဲ့ကြောကြားတဲ့ရေးကြီးတဲ့အဖြစ်အပျက်တစ်ခုဖြစ်တော်မူခဲ့တယ်တမန်တော်မြတ်ရဲ့ဥလေးလက်ထက်မှာဒီဥစ္စာကဖြစ်ခဲ့တယ်ဒီရေကိုအဲ့ဒါဘယ်သူကတောက်ဆက်ပြီးတော့တာဝန်ယူတယ်လဲဆိုတော့အဗ်ဒุล มุตตลิบမရှိတဲ့နောက်မှာအဘူတာလစ်ကဆက်ပြီးတော့တာဝန်ယူတယ်ခေါင်းဆောင်ဖြစ်ပြီးတော့နောက်တစ်ခါသူ့မရှိတဲ့နောက်မှာဘယ်သူရှိရောက်သွားလဲဆိုတော့အဘူတာလစ်ကတမန်တော်မြတ်ရဲ့ဦးလေးတော်
တခါအလ်အဘတ်ရှိရောက်သွားအလ်အဘတ်ကလည်းတမန်တော်မြတ်ရဲ့ဦးလေးတော်ဒါတွေအားလုံးကအဗ်ဒူလ်မတလစ်ရဲ့သားတွေထားပါတော့ဒါနောက်တစ်မှကျွန်တော်ဆက်ပြီးတော့ဒါပြောအခုပြောချင်တာကဟာလားဘာလဲဆိုရင်ဇမ်ဇမ်ရေပဲနေရတယ်ဘု து ကြောင့်မလို့ရတယ်ဆိုတာကိုဟာလားကျွန်တော်တို့အီမမ်အစ်နီကဖီပြောတာကိုကျွန်တော်ကပြောပြတာဖြစ်ပါတယ်အာလောဆလီလာဟူမာလာဆယဒီနာဝနဘီယနာဝရှဖီယနာဝနဘီယနာမုဟမ္မဒ်ဆလ္လာလာဟူအလိုင်ဟီဝဆလမ်صلى الله على سيدنا محمد وعلى آله وصحبه والتابعين صلاة وسلاما تامين كاملين متعاقبين ما تعاقب الليل والنهار صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين